他打电不电话嘞？不拉嘞喂。康熙啊。康熙啊。香港哪里边哪嘞？香港里头哪嘞？你你不拉片吗嘞？快回来了。快回来了。还要要不然还要来水还要。刚刚。还要再等还要。他这高你别过来烟哪他这高。哈喽哈喽那没水你过来没个了吧呢是的他妈消息没了烟哪里吧呢不是的他妈的戏没我妈说少你吧笑的他妈嘻嘻吧的。香港哪里吧鬼哦香港哪里吧。明个了吧鼓励明个了吧那无间地要先明个了吧那农民是带的来给你杀的你吧呗。他这样奶奶的嘎啦的啊倒过的奶奶带你的路去。他这样了。啊你来啦你搞你呗。哪呀我牛。我拉拉嘛别把嘞。你的钢棍呢这两个钢棍在的。钢棍的问题我等等等就比他的找哪里。你不得一样的问题呢一样的批判的都会呢。一叫说的不买到我呀俩大人面的也滚呢。教室教的那我表现不容易呢。拿到新的过拿新的。你爸妈念你爸你爸妈了皮肤上你念你爸。爸妈念吧那我就来。OK。哎呀好的再来接着吧。接着吧我要来的不必要既必要被这样。好嘞呀不闹嘞。谢谢不够。对麦要不啦对麦。你都别来不够。这谁要对麦对你要不要来。你不要你不要。都给你。喂嘛那个这是要对麦啊喂嘛对麦里面在的对麦里喂的喂的我不拉嘛嘞不拉嘛嘞我阿姐阿姐不好阿姐不好阿姐不好对麦在阿姐要阿姐不要去了吧阿姐要阿姐要这些要顶阿姑阿姐吧我这些要把妈都没有尴尬叫个叫他接的那个呀你都别了那等一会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 他不好不好那等一会没没拉了基本上我看到你阿龙基本没有你没压了你不配啊 OK OK 全力有力量你留他来了那那里干了你那里叫自己就完了他那里留下来了别人留下来的时候他别他来了那边的时候那说的贵那边那边的时候他有没有改变那里接着吧他那不老塞了这是塞他那那工不断了不老了工的表的你你表你的这都阳光的你小心的是是你是你是小生啊生啊也困难不会说那是你哪里不到嘞包呀你你不要嘞鬼小要不然谁办要对呀浪漫没养嘛呢对呀我们这一条的对呀我们这一条的
40 ဟုတ်လား40နဲ့40ကိုတက်လို့တော့ရသေးတယ်ဟုတ်ကဲ့ဟော60နဲ့ဆိုဘယ်လောက်ကြာ22ပွဲကို60ပေးထားတာဟော60နဲ့60နဲ့ကို40 22ပွဲနှစ်သိန်းရှိတော့ဟောကျွန်တော်တပွဲကျွန်တော်ကတပွဲကို2သိန်းလောက်ကြိုက်တဲ့ဆိုရင်20နဲ့ဟော40နဲ့ဘယ်လောက်လဲ44ပေါ့နော်4445ပေါ့4445စီချိုက်တယ်ဟော28 2သိန်း8000 40လောက်ရှိပေါ့နော်60ကိုမရဘူးပေါ့နော်โอเคကျေးဇူး60ကိုမရဘူးဒါလေးကတိတိလေးမရအောင်မမလေးဒါလေးကျေးဇူးဒါလေးကျေးဇူးပါကျေးဇူးကျေးဇူးပါဘယ်ရနိုင်တာလေးတွေဘူကြည့်ပြီးတော့ရှင်းထုတ်ပေးလိုက်မယ်ပေါ့နော်ဟဲ့ဒီချောင်းလေးကျဲသွားရေကျေးဇူးပါကိုအညာကျောင်းပစ္စည်းလေးတခြားကြည့်ပေးတော့မားမယ်နော်အတဆန်းအတဆန်းလေးတွေဒီမှာတော့အဆန်းလေးတွေလည်းလာနေတော့နော်ချောက်ကသေးသွားလို့ကြီးရင်ကြီးရင်ကြိုက်ကျေးဇူးပါအညီလေးပါပါတယ်ဗျာနော်အဆန်းတော့ကြိုက်တယ်ဒီတော့အတကာလာဆန်းလေးပဲကလာစားတော့တနေ့မှာဆန်ဖြူလေးတွေကိုသဘောကျတယ်ဒီဘက်ကအညစ်တွေပါပါသွားတယ်နော်ကျေးဇူးကောင်းကောင်းလေးတွေအဓိကထားဝယ်ပြီဗျာနော်ကျေးဇူးပါလိုင်းကြိုက်တာတွေဝယ်ပဲဗျလိုင်းမကြိုက်ရင်တော့မဝယ်ပါဘူးအားလုံးတော့မိတ်ဆွေညီကိုရေအားလုံးကိုကြည့်ရှုပြီးတော့ကြိုက်တာလေးတွေတွေ့နော်အားပေးပေးပါပဲနော်ခါလေးဘလားလဲနီနီဘလားလဲနီနီကကဘလားဟုတ်ကော30ရောက်ရမလား30ရောက်ကောင်းကား73တရမတုံညဟောက်စီပဲနော်73တရမတုံညမိုက်တယ်ဟိုအဝိုင်းဆိုင်တွေးထားတယ်ဟို7တရမ5ခါလေးအကြီးဆုံးပဲကိုပယ်လေးကတော်တော်လေးကြီးပါတယ်နော်ဟောက်စီဆိုင်လေးတွေးထားတယ်နော်30တရမခွန်အဝိုင်းဆိုင်ဆိုတော့အလျားညာမရှိဘူးနော်ခွန်တရမတုံညတစ်ဆယ်တရမခွန်ရှစ်တရမတုံညခွန်တရမနှစ်30အောင်တိန်30အောင်တိန်30အောင်15တဲ့ဟုတ်ပါရဲ့။ဘယ်ဟာလဲ။ဘလားမလဲကိုရ။ဒါစီလေကျွန်တော်မဟုတ်တော့ကိုလည်းကျွန်တော်အကြောင်းသိတာပဲကျွန်တော်ကြိုက်ရင်တော့ကြည့်ကြည့်မှာပေါ့။လက်ရှိကတော့ဈေးကွက်နဲ့ရတော့ဈေးကွက်နဲ့ကျွန်တော်တို့ကြိုက်ရင်ဝင်ရတယ်။ဆက်ချောက်တဲ့။နော်ဆက်ချောက်တဲ့။ဟုတ်ကဲ့ကာလာဇန်လေးကိုလှတယ်ချောက်တယ်။ကာလာဇန်လေးပါ။ပယ်လည်းကြီးတယ်။ဒီတပွဲရတာအညစ်ပါလားအနာမပါဘူးဗျာ။ကလာစားလေးပြခံစားတတ်တဲ့မိဆွေတွေဆိုတော့လာရနော်ကြိုက်မှယူပါကြိုက်မှယူပါနောက်ကိုကျွန်တော်ကတော့ကျွန်တော်အကြိုက်နဲ့ကျွန်တော်ကြိုက်တဲ့ဈေးနဲ့အဲကြောက်ကိုလည်းကျွန်တော်အကြိုက်နဲ့ကျွန်တော်ကြိုက်တဲ့ဈေးနဲ့ရမယ်ဆိုရင်ဝယ်ပါမယ်နော်ဈေးကွက်ဈေးကွက်တွေပြည့်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဈေးကိုတော့အောက်ကျေးကနေစပေးပါတယ်အောက်ကျေးကနေရမှဝယ်ပါမယ်နော်ဟာဒီလိုသွားပါမယ်နော်ဟိုဒါပဲပိုင်ရှင်တွေဒီထဲမှာပွဲစားတွေရှိကောင်းရှိပဲဒီလိုက်ကိုကြည့်မိကောင်းကြည့်မိပဲဟောက်ကြီးဆိုတာကဟောက်ကြီးနိုင်တာကိုပြောတာမဟုတ်ဘူးတော့တန်ရတန်ကြီးပောက်တဲ့ policy ပောက်ဈေးကိုပြောတာပါနော်ပြောနေကျွန်တော်တို့မြန်မာနိုင်ငံနဲ့မြန်မာနိုင်ငံသားတွေကအရန်ခံစားတတ်တော့နည်းနည်းအဖွင့်အပိတ်လေးနဲ့တွားရတယ်ဗျာနော်အဖွင့်အပိတ်နဲ့မတွားရင်ကျွန်တော်တို့တစ်မျိုးထင်ပြီးမှဟလားတစ်မျိုးထင်ကြမှာဆိုလို့နော်ဘဒုအချိုးကဟိုမရောက်အောင်ကျွန်တော်ကြိုးစားပါတယ်အတူအမှမထိခိုက်မနစ်နာအောင်ကျွန်တော်အမြဲတမ်းစူးစမ်းနေပါတယ်နော်ကျွန်တော်ကောင်းဖို့တင်ကျွန်တော်စူးစမ်းနေတာမဟုတ်ပါဘူးဗျသူများတစ်ဖက်သားကိုကျွန်တော်ဟုတ်အပေါ်ရောက်ဖို့ရည်ကျွန်တော်နာမည်ရဖို့ရည်ကျွန်တော်ဝေဆိုပါတော့စီးပွားရေးဖြစ်ဖို့ရည်ကိုတစ်ဖက်သားလူကိုတိုက်ပြီးမှဘေးကျသွားတာလွတ်ဆင်သွားတာမျိုးမဖြစ်အောင်ဗျူးဆက်ပြီးတော့သွားနေပါတယ်နော်ဘာဘနကုန်းလဲမအရင်လောက်မလာဘူးနော်ရှောင်းတဲ့လူကပိုလာတာပေါ့ဝဲတဲ့လူကကျတော့ညော့တာပေါ့အဲ့ဒီလိုသွားမှာပဲနော်ဒါကလောကဒဏ်တရားရဲ့သဘောတဘာဝတွေပါပဲနော်
ဟုတ်အရင်ထက်ကျွန်တော်ကအရင်ထက်မလာဘူးပေါ့ရောင်းနေအမားလည်းဒီမှာနော်အမားတက်တာမင်္ဂလာမလုပ်လားဟုတ်အာကျွန်တော်လေအရင်ထက်ပိုလာတယ်ပေါ့ကွာဒါကတော့လူလောကထဲတရားကြီးပါပဲနော်ဝယ်သူရောင်းသူရောင်းသူဝယ်တာဒီလိုပါပဲဟောနားလည်းကိုလိုပါရဲ့နော်ဟလာပြောလဲမတကုတ်30ပြောတယ်ငါးတယောက်ကြိုက်တယ်ငါးတယောက်ငါးတယောက်လောပြတ်อยู่มาလောပြတ်อยู่ๆလောပြတ်တယ်อยู่ใส่โดนรู้ล่ะလောပြတ်อยู่มั้ยငါးတယောက်ငါးတယောက်ล่ะเด้ဒီလိုမျိုးဒီလိုမျိုးဒီလိုမျိုးจောက်กูมาကျွန်တော်ရဲ့ဟိုဝယ်ယူအားပေးတဲ့ customer တယောက်ကရွှေနဲ့ကုတ်ကလာတယ်เนาะဆွေကြွေးဒီလိုမျိုးပုံစံပေါ်မှာကာလာဆိုရွှေနဲ့ကွက်တာရမ်းလာရဲ့နော်ငါးတယောက်ကောင်းကောင်းပေးမယ်ငါးတယောက်အယောက်ညီမအစဲကုန်းဖယ်လိုက်ငါဒီပေါ်လာမှမလို့ရမှာငါးတယောက်ကောင်းကောင်းဈေးကွက်လေးမှာဈေးကွက်ကတည့်ရတယ်မယ်ဝတ်တဝိုင်းလုံးပတ်ကြည့်ပါလားပိတ်ထားတဲ့ခန်းနဲ့လူမရှိတဲ့ခန်းပုံမျိုးလည်းရှိရဲ့ဝိုင်းထဲမှာလိုက်ကြည့်လိုက်ပိတ်ထားတဲ့ခန်းရဲ့လူမရှိတဲ့ခန်းရဲ့ကိုတို့ခန်းရဲ့အဲအတုံးခန်းပဲရှိတယ်နော်သုံးမျိုးပဲရှိမလားအပေးမခံဘူးလေပေးရမလားဟုတ်တယ်မလေးပြောတာလို့လို့လားလို့ရပါတော့မလေးအေးမောင်လေးတောင်ပဲအလုံးလေးလိုက်ထားမှာလေဟာမရရှိဘူးမောင်လေးကလောကပြည်ထားမလို့လို့ဘယ်မှာပြန်ကြည့်ရလဲမလို့ငါပြောတာအဲ့ဒါဘယ်လောက်လဲ50တိမ်မိုင်ငါတင်ရောက်ငါတင်ရောက်မမီဦးကြောက်တာကျဲတယ်ခါရဒီကောင်ကပြပြအေးဖြစ်တယ်နော်နှစ်တိတ်နှစ်တိတ်ကြောက်တာကျဲတယ်ငါကျဲတယ်ကျဲတယ်ကျဲတယ်ငါညတော့ငါညတော့ကျဲတယ်ဒါလေးနှစ်သိမ့်မေးမယ်ကျွန်တော်ပြန်ကြည့်မယ်နှစ်လေး6 8 10 12 14ဝက飛機嗎啦9條個9條個飛機嗎啦馬爺不高哦沒尼烏沒尼烏沒尼烏ပြောတာအရင်တော့မကြိုက်ဘူးဆိုတော့ကြောက်တော့ကြိုက်တယ်ဒါပေမဲ့လေအရင်ဈေးရောက်ကိုမကြိုက်တာဆရာအမရင်ကျွန်တော်ကရင်တော့ဈေးရောင်းတာရှိရလေဒီလိုမျိုးလော့လိုက်ပဲဘာလို့နေရောင်းတာလဲအေးလေအားလုံးကျွန်တော်အဈေးတော့မကြိုက်လို့ကောင်းနေနဲ့ဝစ်တယ်မှာရဲ့ကြောက်ကလေကာလာဝစ်ကာလာဝစ်မလာဘူးမလာကျွန်တော်မှရှိရပြပေးရမယ်ဒါပြည့်ရတဲ့ပုံများရဲ့ဆလေးဝစ်ကျွန်တော်တို့အရေးရှင်းကိုနည်းနည်းလေးအဓိကရအဝင်ရိတ်မများလဲရမင်္ဂလာပါမင်္ဂလာပါအားလုံးတော့မိတ်ဆွေညီကို964ယောက်ကုချင်းတယောက်ရှင်မင်္ဂလာပါပေးကြည့်ရမလားပေးကြည့်ရမလားမပေးရဘူးနှစ်သိန်းခွဲနှစ်သိန်းခွဲဆယ်ကုန်းဆယ်ကုန်းနှစ်သိန်းပဲဟုတ်ပြီဟုတ်ပြီကြည့်မယ်အားလုံးကြည့်ပေးမယ်အားလုံးကြည့်မယ်ဘာလဲဘလောက်လဲတစ်ထောင်တစ်ထောင်ဘာလဲဩအောက်ကညအဝါလေးပါပါရနော်ကြော်လေးတော့လာတယ်နော်လုံးဝတကယ်ဘော်ဒီသားပဲခြေထည့်ပျောက်သွားမယ်နော်ခြေထည့်ပျောက်သွားမယ်အော်ပါဖြူညီလေးပါပါနည်းနည်းလေးပါပါကျတော့ရမ်းလာတယ်ဈေးကတော့များတယ်ဘယ်လောက်မှဖြစ်ပါလဲ500နေပါနော် 500 မနေဘူးကြဒီလိုမျိုးဟာရတော့ဘော်ဒီသားကိုဒီလိုမျိုးဟာထွက်ရင်တပွင့်ပဲကွေအသိန်းတစ်ထောင်ခေါ်ရဒီတပွင့်500နေပါလေနော်အခုကနည်းနည်းလေးမရှင်းလို့ရှင်းရတော့တကယ်မိုက်တယ်လက်မဝတ်ထားရင်တော့မှကွေပျောက်သွားနိုင်တယ်နော်ဒီကြနေမနေ့ကအေးအေးတို့အရှင်မလို့ဖြစ်တဲ့အရှင်တွေဆိုရင်လက်စွပ်ကြီးပဲရှိရပါတော့
叫不起到手臂了吧？对，稳端的哦，比较端端的，几几道的吧？喏，今天嘛下台的，啊，不来下台，今天腰臂嘛比较端的这边喏。啊，老弟哦，来喏，身体老了这边喏。他来不来嘞？他不来嘞？这样啥子？在那里搬山了，不拉马匹马嘞，不拉马匹马嘞。啥子老马了？那是要要摘的，那是要，那是要，那是要。那你有喂吗？哪里跑啊？就是吧，哪里跑啊？天天比完了。Hello, 明了吧？哪里不拿来表？不拿？对呀，哦妈嘞，你的表价吧？一样高的，接着。哪里不拿来？叫你来呢。你的表吧，我让俺给你，叫他漂流，俺给你拖哪里？要不嘛，丢。这边你呢？我呢？后山你呢？啊，爸妈来呀，表表。吃啊！来，老家多多，不另外他备菜呢，他怕冷。叫他里面收表，叫他里讲。西里那边，那多多里冷。来呀，个多小小推推呢，小小推推到西那边冷不呢？我这多帮人吐他了，说的。你那边冷嘞？你们要不要？不浪漫了。等一班在的，等一班。等一班在的，哎呀，不了，等一班没有了，不浪漫了。吃等一下的，吃等。吃去吧。背着去了，背着去了。吃等一下的，谁要谁要那吃等的，把光好的谁帮啊你？谁进来买的嘞 ？OK， 谁进来要吃等。你不要扣那个进来不咯 ？OK， 进来进来。好，扣那个。扣那个多少？哦，扣那个，扣那个，扣那个刘家的。吃等的呗。咋来不拿来接头鱼那谁表的你那表哪等要回吗叫他你来我叫他去保留。大宝好了吗嘞那得那得是没吧哇他得没接的那接着。拉面啊，公拉面，老板，公拉面。豆皮都压的，我变变变皮的还豆皮压饼，变皮来着。茄子吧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 。接住吧。拉面拉面，我撇撇进端药。来来干那个，要得的，我能叫他要。接着。阿公拉面，阿公拉面，老板呢？哪里？他哭来了。他哭来了。明个拉吧，别阿哥的明个拉吧，喏。拿来不拿来？就是哦。那谁要要不拿？那谁要？刚刚妹妹，拿啊？哇，拿不来。你知道没有？拿来没有？拿来没有？下台就下台。拿来不拿来？拿来，哦妈嘞！
你那边吧，看见没？谁的烟烤了呗？那这样，快点当，不浪漫嘞。哪在标的嘞？那这样，快点当了，快点当，十一万看见，快点当，去当，去当谁你们？好了，这个不就完了呗？好了嘞，好了，谢谢，好嘛嘞，太谢呀哥！不来这个了，叫他买的呢，不来这个，不来这个，我也退。谁呢？特别讨厌，没有礼貌包裹呢。等歇啊，来阿姑等歇。阿姑等拖老脚，等下阿再包裹老脚。你那边吧，阿伟啊，喂。妈呀，老板啦，喂嘞咯，呀？都得洗，那没毛啊，高嘞。阿姑等洗啊，回来别嘛了，别是明天再要洗。谁管嘞？明天再要洗也别嘛了。要要在的。不啦？别拜拜。瞧吧，都到你家了，他写的。他这个骗子，你别闹翻了，来。电费来着嘞？不然买以后啊，骗不来么了？不是，就是就。那里哪排呢？哪里接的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 ？记住吧。他说那没水没没水泥过的没个老板，那我要进去的没水泥没，哪里也记住了，哪里也没啊？六三的百万呢？记住啊，那交下步那那样的行不行？写完了，我还没写完一轮交，忙完了，拿去了。嗯。记住啊。山里的套砖，那没的吧？记住啊。给拉面边，拉面阿龙那样，那旮旯山里的哟。啥也不闹嘞，东阳，给你表吧表，伢子要要不了，伢子要，东阳知道吧？没有表，接住吧。拉面哪贵？拉面拉面，你买拉面呢？差不多完了表，那够用了，那我八八了，都完了。好了，表嘞，那样伢子表嘞，那不用那样伢子。你要雇雇委托人交个，一下你就没有了嘛，就没有钱了嘛。交在的，谁办？谁办？谁没交？刚刚背没？谁办？刚刚背没？谁没交？好了，哦，跟他俩不下来了，谁单的不收？等等，你再背他。跟他都在家的，
等于东西在的不等于东西等于东西在的好了谁不看一路毛多不得等于等于你在别的谁不毛多等于你在旁边要见到谁不看那些我看他边上的吧那是东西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 啊这里有零零的东西八卦路路写的烂没挂路了啊贵啊我的兵马水不好把屁脸啊贵啊啊你东西是没什么叫你来了我的妈那边呢这回心机啊你就这么一点说吧那大理的没有大理的没有大理没有呢他也没样他也不知道嘞他哪里谁呀妈的 body body 他让 body 身体都要的努力那个 body 老王他那把身身体不要的那那里会那那里这个话的 body 你不要没说你打过你打过我呢那那里你得不过那那多少的记得先姑娘啊不然说可以把那里那叫你啊等着上回来的多慢感多慢多慢多慢感不对他来慢感嘛那表现哪里你对对啊现在我觉得不不光傲慢去你离的宝宝了不能他的节奏啊他的书里边叫你的书来呢他的拉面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 他的不对啊那边那个不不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 有个人抓了那有个人都抓了你把拿的去吧他拿把路把拿的来摘的来牙膏的那得那到谁买了那得那到打一记呗那打一记呗看哪里吧买了那哪里他的接触吧啊要了那里我单天要他的不拉表嘞他来不来了好了明个了吧我明个了吧那敲呀那谁呢敲呀明个了吧好了那没谁你过的我都也购买了有这种阿里钱的便宜买一季啊你说的别买阿德美女他比较近看他呢啊是吗哎呦颜色的都叫我都是干嘛变来的是哪里困了别买表他里不闹嘞瞧一下你好你好你有位吗好了不闹别闹了嘞喂嘛叫他喂嘛那接着谁管叫嘛那谁管叫嘛打电话不用那边他哪里他哪里摆呢他得要喂嘛他哪摆路他哪摆嘞他得帮忙没养嘛那接着哪摆路吧那爹妈妈他来不了了爹妈妈来的他来了劝到你叫个呢不然不然我那就能太慢的地慢的地不能好吗叫你要劝到你的有的名字他来不了了不来了你你表吧你你好了这是要叫的这是要你对
ဘာလို့လို့ငါရရပါတယ်မင်းရတယ်မေးပါလေးတိန်ကြိုက်တယ်လေးတိန်လေးတိန်တော့ကြိုက်တယ်ငါညာကျောက်ကတော့ရှင်တော့ရှင်တော့ကလေးတွေပါနည်းနည်းလေး outside လာပါဘူးနော်တော့နည်းနည်းလေးမော့လေးတိန်မေးမလားလေးတိန် Okay ကျေးဇူးခလေးဘယ်လောက်လဲဗျအဲ့ဒီဘလာလေအဲ့ပုံပြစ်ကိုကြည့်ရဆွဲလို့တည်းလောက်နေတယ်မရှိလားမရှိကျော်နောက်မေးမှာရပါတော့နောက်မှနောက်မှနောက်ကျောက်ဘယ်လိုလဲဘယ်လိုလဲစမ်းပြောခဏမပါဘူးဘယ်လိုခဏစောင်းတော့ဟောပါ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 အဲ့လေပြွားလေဗျမင်းမေးနေတာခဏပုံမနေဘူးဘလားလေငါကြီးတရား70ပါချက်ကအသားတန်းရော့တယ်ငါကြီးလည်းချက်စီရော့တရားဘလားတရား70ပါ20ရောက်ရမလား20ရောက်တရားချက်တားရော့ရယ်နော်ကာလာပဲလာတာကာလာတော့လာစိန်ကာလာချက်တားချက်စီရော့တယ်ခါလေးပြောလဲဗျပစ္စည်းလေးကြည့်ထားပါနော်ခါလေးပြောလဲဘာလို့လဲညီလေး20နီးနီး6လေးလာတယ်ဗျာနော်ငါတယောက်ကောင်းကောင်းကြိုက်တယ်ငါတယောက်ငါတယောက်ကောင်းကောင်းကြိုက်တယ်ဟာကြီးชวดเมเลยชวดเมเลยชวดเมอม่าเลยบ่เนาะอโจมาป่าล่ะล่ะอม่าอโจป่าล่ะจี้อ่ะတော့ชวดเมอม่าเลยป่ะติ๊กแค่ติ๊กแค่เลยเนี่ยเนาะติ๊กแค่เลยเนี่ยโหกระปูไล่อ่ะတော့ตลอดละงาเดียวนั่นเด้อละมาเลยအနာပါတယ်ငါညီကအနာပါတယ်တတိန်တုံးတော့တတိန်တုံးတော့တတိန်တုံးတော့ကြည့်ရလို့ရင်တင်းတော့ကျွန်တော်ရောင်းပေးအောင်မယ်နော်ဟိုလေကျွန်တော်တို့ဒီနေ့ရတာတော့မဟုတ်ဘူးနော်ကျွန်တော်တို့ live ဒီမပိတ်ခင်ကကန်ဆယ်ဖြစ်တာတွေဟုတ်လားဟောပစ္စည်းရတာလေးပေါ့ကျွန်တော်မရောင်းပေးထားရတယ်ရှိကျွန်တော်16ရက်နေ့ live နောက်ဆုံးရက်ကရတဲ့ဟာတွေကိုကိုတို့ live ပြီးမှရတာပေါ့နော် live ပြီးမှနောက်ရက်မှရတာတွေရှိအဲ့ဒါလေးကိုကျွန်တော်တို့ရောင်းပေးမယ်နော်ကန်ဆယ်လေးလဲရောင်းပေးမယ်နော်ဟုတ်တယ်ခါလေးရပါလားကိုဇော်မင်းတို့ကဘာဖြစ်လို့လဲနှစ်ခါရှိပြီကန်ဆယ်လုပ်တာအဲ့ဒါလေးပြီးတော့ပြေးလိုက်ပြီတော့ဟောကိုဇော်မင်းကနှစ်ပထမတစ်ခါလဲကန်ဆယ်လုပ်တယ်တဲ့နောက်တစ်ခါလဲမေ့ပြီးတော့ပါတော့ကန်ဆယ်လုပ်ထားတဲ့လူကမှမေ့ပြီးမှထပ်ပြီးတော့ရောင်းပေးလိုက်တာတော့ထပ်ကန်ဆယ်လုပ်တယ်ပါနော်အကိုဇော်မင်းဦးကဒီကျွန်တော်တို့ဘလက်လက်ထဲထဲမှာဘလက်လက်ဆိုတာကဝယ်ယူခွင့်ပေးရမှာနော်ကိုနှစ်ခါရှိပြီဆိုတော့ဒါလွန်သွားပြီနော်ကြောက်လေးလာတဲ့ကိုဒီမှာဘော်ဒီဟိုမှာဟိုဖန်နာမန်နာကြောက်တာဟိုမှာအရေးဒီမှာပန်ပန်းပေါ့နော်ကျွန်တော်အရေးပန်းလေးပါတယ်အတော့ထဲမှာအဖြူအဖြူဆန်ကလေးနဲ့အပေါ်မှာလည်းခုတ်ခုတ်လေးတစ်ဖက်ပါတယ်နော်ကျွန်တော်ကြောက်လေးတိုင်းပေးမယ်73တရမခေါ်ရှိမယ်ခွန်တရမ5ရှိမယ်လေးတရမ3ရှိတယ်ကျွန်တော်ကြောက်လေးတွေတော့မြေတူမဆိုးကျွန်တော်တို့ကဇွတ်မွေခိုင်းပေါ့နော်ဒါပေမဲ့ကိုဝယ်ပြီးရင်လည်းကျွန်တော်ယူပေးရပါတယ်နော်ကျွန်တော်ကတော့အရေးတွင်းမမှန်နဲ့လက်ရှိဒီလိုမျိုးဒီလိုမျိုးဒီလိုမျိုးကျွန်တော်မိတ်ဆွေညီကိုပွဲစားညီကိုဒီချဲနဲ့တိုင်းရိုက်ဝယ်ပြီးတိုင်းရိုက်ရောင်းပေးတာဘကတို့ဈေးဟိုကြားထဲမှာပေါ့နော်ဟာသွားလာတော့ကျွန်တော်ဂျင်းထည့်ရတော့မခံရအောင်တိုင်းရိုက်ကျွန်တော်တို့ကရောင်းပေးပါရစိတ်ချဘကတို့ဘက်ကလည်းကိုချဲတဲ့ကြောင်လေးတွေကိုတကယ်ဝယ်ပြီးတော့ယူပေးရပါတယ်မယူလို့ရှိရင်တော့ကျွန်တော်တို့ကအဲတစ်ခါမဟုတ်နှစ်ခါမဟုတ်ဆိုတော့ရာတက်ပံပေါ့ဝယ်ယူခွင့်ပိတ်တာမျိုးတွေပါတယ်ကျွန်တော်လုပ်ပါတယ်နော်ဒါဆိုကိုစော်မင်းဦးဆိုတာဝယ်ဝင်ပြလိုက်တော့နော်2သိန်း4500ကြိုက်တဲ့လူယူပါ2သိန်း4500နှစ်လင်းငါနှစ်လင်းငါပါကျွန်တော်အမျက်ယူပြတာနော်အမျက်တောင်းပိုင်းလေးယူထားတာပါကိုအမျက်တောင်းပိုင်းလေးယူထားတာပါနော်
那零啊嘛贵，那零啊，交个买点个，甩的，那手来压的，甩的来压的，含金牛来压的，含金牛来围着压，那第二来嘛点名嘛，交大看他们那事情，那零啊。香槟，哦，香槟有呀吧的咯，哦，香槟哦。那老公那么老贝贝吧贵。叫你拿的个，买的，这个这个。我叫吧的，我才能叫吧的。几条线后面里边三百六也交呗咯，三百六也完了咯。我想买乌鸦咯，三里边了。哪里去？啊，干啥的咯？干啥的不养肥的嘛？这个毕竟这都啊，压太压力了，养肥呗咯。过暑特的啦，干啥咯？吃汤呢？不老了，快点汤，吃汤快点汤，把那个鸡养。好一点的，吃汤快点汤，多少不如干啥多少嘞？啥都没多了。完了，我隔离也问完了，然后问完了，牛的完了，收入了，就把血流过呢，就叫他都来呀来，好了，那说叫他牛血，那说牛血嘞，这是为什么牛的收入吧，也不叫他使用在你那种微流入吧，牛奶流入吧不，那那说嘞隔离也问完，叫他都油也不包不，隔离也来送一点微油的多少不，还得留牛的不呢，那说叫嘞，我到他杀他都木木的不，慢慢的留油来了吧，那还得留不。那里啊，吃汤快点汤。绿水龟啊，明里晒板没？要家里晒板没？阿龙毛龟，不老嘞，蛇龟。这龟我吃汤快点呗，家呢？蛇龟咯。三五鸭呢？家里有没有龟？吃汤快点汤。五三五，五三五鸭吧嘞。这龟，不这龟我嘛吃汤呢，快点呗，家呢？嘛一里的吧个。你那是叫过叫他那个泡面说的吗？鸭脑不下来，鸭脑洗的那个泡卡泡卡，就是讲鸭脑洗完了，不烧。要过来洗回来，我有阿伯的，就那没水泥过的呀，话都不要没，那么些那嘛就那都泡那么拉皮嘛也没呢。可以不啦？那你也不如他嘞。上来了。那是哪块？水里的苦。叫你咯，不的，我都等来那里的这个位吧，喏。你嘛那个，你嘛那个那阿龙酒店地方，我都可怕滴滴吧，喏，说的那个滴滴啊，阿龙，我不，喏，开开接待你的车嘛。哦，是没养猫的，喏，就那个阿勇太没养猫的，谁家吧，喏。我上夜班时拉风了嘛，拉贝贝吧，我上来啊，阿爸没点点天。叫你出来，让你接住吧，小出来，喏。吃汤面啊，来啦！吃汤面，皮皮来就嘛呀，皮皮来着呢。好，进来进来的。啥料不辣嘞？啊，我你吃了是吧？偏一口。不辣哥啦？等吃下就，你那表吧哥呀？叫，谁在叫嘛？喂的，叫个喂的。等吃下喂的呢？喂了，羊喂了不？过三五来，没得年头羊没了，过三五。过三五，哦，哪里呢？过三五哪把位的？哪把位呢？他俩不拉嘞？不拉嘞？你也看在表嘞？啥子好羊不拉？啥子好？电瓶开哪个？电瓶哪个？不开路，不开路过。那你有喂吗？啥子呀？今天是呀，我给侬喂了。喂吗？喏。关注。不拉嘛嘞？这个咱这谁背他的？那谁干的？就那关注背的，喏。得了呀，就那龙龙上哪天要得了呀？那边谁说的都喂了你呢？阿龙鸡皮买到你还要打要鸡皮买不要？哪里也不用那边？不拉嘞？不拉？哦，切好了，好好的，炒呀，别别别，腌料的呀，别了，不拉？干拉一杯漏着呢？干拉一杯漏着呢？你不拉皮买来干啥？我今天晚上回家去了。谁管着的？我腰摘的。要么牛呢？哎，这样嘛啦？你，你小心，你，
4, 6, 10, 12. Sân đồng chào lý lại cả là ra này. Chào đá lý chỉ đạo chân này, đâu có đâu. ကျွန်တော်တို့ကအမီလီမီတာနဲ့ဒိုင်မီတာပါနော်၈တက်တမ၁ရှိမယ်၂တက်လေးတိုင်းအောင်၄တက်တမ၄ရှိပါတယ်ထောင်900ခေါ်ပါတယ်နော်ရာကြီးပိုင်းလောက်စီးပါတယ်ကျွန်တော်ကခု900အောက်ပေးတယ်ဗျ၁၀တက်တမတော့၆တက်တမ၅
သေးတယ်မှာတော့ဂျာတိမှာရထားလေးဖြစ်ဖြစ်ရောင်းပြအောင်လေနော်တင်းဟဲရအောင်တော့ကောင်းကောင်းကြိုက်တယ်ကွာနော်ဟုတ်ဟုတ်တကယ်အရေးတွေးရှိတဲ့ကြောက်ပါငါရအောင်ဖွင့်ပေးရမလားအရန်တော့မကက်ဘူးတော့250 250ရှင်းမလားခါလေး250ရှင်းခါလေးအားကန်ဆယ်ပေးအသိန်း900နော်အသိန်း900အသိန်း900မှာအသိန်း900ကန်ဆယ်လေးရှိမယ်နော်ခြိုက်တဲ့ကိုလေးဘယ်နှခုလဲဟောလက်ပတ်လေးတွေကိုလက်ပတ်တော့ကြောဘယ်လိုကန်ဆယ်သွားလဲဘယ်လိုကန်ဆယ်ရလဲ6 6ကျော်တက်ဆက်ပါဟဲ့ဟာတော့ဘယ်လောက်ရအောင်အသိန်း900ခြိုက်တဲ့မိတ်ဆွေတွေလာလက်ပတ်လေးပါ1000လောက်ရအောင်ဒါလေးကကျွန်တော်နော်ဒီမှာ site လေးတိုင်းပေးမယ်နော်ကို5 site 5 site နော်ဗီ5 site ပါဟာဘိုင်းကိုမလား5 site ပါနော်ဒါ73 site ပါနော်ဒီနေ့ဟာကိုတို့ရေကျွန်တော်အကြီးမလို့ဝယ်ရတော့မပြေပြေပြောနေတော့ဟိုဒီလိုမျိုး site ဆိုရင်လည်းတကောင်းတကောင်းကိုဒီလိုမျိုးတကောင်းကိုဟို10ဘိုင်းပေးရမှာဒီကာလာမျိုးပါနော်ဒီကြောက်သားမျိုးပါအကိုအောင်ထောင်းအကောင့်ရပါတယ်ကိုအောင်ထောင်းခါလေးဘလာလဲတသိအားတော့တသိန်းနဲ့5တော့တခါလေးတော့ဒီကန်ဆယ်ဖြစ်တဲ့လူတွေကိုတခါလေးရာတပ်ပံဝယ်ယူခင်းပိတ်ပါနော်။ဒါလေးတသိန်း5တော့ကျွန်တော်တို့ကအလုတ်ချုပ်တယ်တွေ့တာကိုအများကြီးပဲတော့ကန်ဆယ်တွေငွေမလွှဲတာတော့ဆက်သွယ်လို့မရတာလို့ပုံဝယ်ပြီးမှပြီးသွားတာတော့ကိုဒုက္ခကိုရှာတယ်ဗျာနော်။ဘဝနိုင်ဝယ်ပါနဲ့ကိုတကယ်ကျွန်တော်အပြစ်ပြောတာမဟုတ်တော့စီးပွားရေးလုပ်တာဖြစ်တဲ့ကြောင့်ကျွန်တော်တို့ကပြောလိုက်ပြီလားကို။ကိုအောင်ထွန်းကိုအောင်ထွန်းရရင်ကိုအောင်ထွန်းရပါလေ။ဒီမှာစောင်းဖုန်းနံပါတ်လာပေးပေးပါလာပြီနော်ဒါလေးလာတယ်ကိုဒီမှာဒါလေးကတသိန်းနဲ့5တော့လက်စွပ်ကအဆန်ကလေးပါတာကဒီမှာအဆန်ပါတာက4ခွင်းအဆန်မပါတာက2ခွင်းစိုက်က16ဒါလေးက4တောင်လေးနော်ဒါလေးတွေကကျွန်တော်တို့လုံးကျော်လေးတွေပါနော်ပုံမှန်ခွင်းလေးတွေပါဆက်ပြီနော်ဝေးနော်အားလုံးပေါင်း5ခွင်းပါအဆန်က40ပါမယ်နော်အဆန်က40ပါမယ်လာတယ်ကိုဒီမှာတခုတခုကျွန်တော်ဟောပဲကြာမှာ2000ပတ်ချာလဲပဲကြာမှာเนาะတခွေးကို2000ပတ်ချာလဲကြာပဲเนาะတသိန်း5တော့မတင်တင်ထည့်အမိုက်ဟုတ်ကဲ့ပါမတင်တင်ထည့်ရပါတယ်ချက်ပေါက်မှာလာပြီးမှအိုင်းပေးပါကန်ဆယ်ပါပဲเนาะကန်ဆယ်ပါပဲကန်ပါเนาะ16ရက်နေ့တလပိုင်း16ရက်နေ့ဝင်ဝယ်ပြီးမှကန်ဆယ်ဖြစ်တဲ့လူတွေအများကြီးပဲကိုယ်ဆယ်ရာထောင်တောင်းတင်းတသိန်းနဲ့6000တသိန်းနဲ့6000နှစ်ခုတသိန်း6000ဟုတ်လားတသိန်း6000တခုတသိန်းနဲ့6000ဟုတ်တယ်ဗျာကျွန်တော်နောက်ဆုံးရက်ကလောလိုက်ရောင်းတဲ့နေရာနော်ဆွဲတီးလေးဟောအမြောက်နှစ်နှစ်ခုဆိုရင်ကျွန်တော်နှစ်ခုဆိုရင်တစ်ခုချင်းလဲဝယ်လို့ရမယ်နှစ်ခုဆိုရင်တော့နှစ်သိန်းနဲ့12000ကျမယ်တခုတသိန်းနဲ့6000ကိုနော်ဆွဲတီးလေးအကြောင်းတုံးလုံးဆွဲတီးဆိုင်ပါခုံးရင်ပဲခေါ်ပါတော့နော်ရှေ့ရတော့အဖြူကြီးအဖြူသားလေးပါပဲနော်ဆွဲလေးဆိုင်လေးတွေပါအဲတပွဲလုံးမျိုးတောင်းပိုင်းလေးတန်တဲ့ကြောက်တယ်ဗျာနော်၃မျိုးလုံးတသိန်းနဲ့6000ပရိင်္ဂါရောပါပြီလားဝင်းမမနှစ်ခုရရနော်ဟုတ်ကဲ့ပါဝင်းမမနှစ်ခုရပါတယ်ဝင်းမမအကောင့်မင်္ဂလာပါဗျာဝေယူအားပေးတဲ့မိတ်ဆွေညီကိုတွေလည်းတကယ်ကိုကျေးဇူးတင်ပါတယ်ဟောကက်ဆယ်တစ်ခုပဲကျန်တော့တယ်တဲ့ကွေနော်ဒါလေးပဲကျန်တော့တယ်အခု10ရာထောင်တောင်းသိန်း2သိန်းခွဲကန်ဆယ်လေးမှတ်ထားနော်ညီမဘလက်လေးတွေထည့်တော့တခါလေးအေးနောက်တစ်ခါကန်ဆယ်လေးတွေကိုပြန်ရောင်းပြီးရဆိုရင်ညီမတို့ဘလက်လေးတွေထည့်မှာကြားနော်ဝယ်ရတူမထည့်တော့ဆေးမတွေကိုဘလက်လေးတွေထည့်ရမှာကြားနော်ဟာ2,500တော့2,000ခွဲကျောက်လှရင်တော့ဝင်ကျောက်လှရောဟာလောလိုက်ရထားတာတော့ဝင်နော်ကျွန်တော်ဒါလေးတွေထောင်ပိုင်းဟိုတောင်ပိုင်းလေးတွေပဲ2,500 3,000ခွဲဝယ်ပြီးမှအဲ2,000ခွဲပြန်ရောင်းထားတာအဲ့တော့ပဲရောင်းယူထားတာပေါ့နော်နိုင်တော့ကိုကြောက်လေးတွေ။ချွတ်ရိတ်ကလေးပေါ့ချွတ်ရိတ်ကလေးနေနော်။မိန်ကလေးဝေးလေးပါမယ်။
ဒီမှာဒါဆိုရင်ဒီမှာကာလာဒုကာလာလေးပါเนาะအမျိုးအမျိုးတမျိုးဝက်မျိုးတာဝက်ပါမယ်เนาะဒါလေးဆိုရင်အမျိုးတမျိုးဝက်ကလေးပါဟယ်လိုဟယ်လိုဘယ်နှခွဲလဲကျွန်တော်ရေးအောင်ကန်ဆယ်ကြောက်ကလေးတွေပါเนาะ၄ခွဲ၄ခွဲ၈ခွဲဆို၉ခွဲ၉ခွဲပါအဆန်လေးကအတွင်းထဲမှာအဆန်ရတော့ခုနှစ်ခုပဲပါမယ်เนาะအဆန်ရတော့ခုနှစ်ခုပဲပါမယ်ဗျဒီအဆန်လေးကဘာလို့ထည့်ထားရလဲဆိုရင်ဆွဲချိုးလို့လို့ရတယ်ဒီလိုမျိုးလေကျဆမွေဖန်နဲ့ဆွဲချိုးလို့လို့ရတယ်ဒါမှမဟုတ်ဆိုရင်ဒီအကွင်းလေးတစ်ခုပဲဒီအကွင်းလေးတစ်ခုပဲဆွဲချိုးလို့ပြမှာဒါလေးရတယ်လက်ဆွတ်လို့လို့ရပါနော်အလုံးမ2သိန်းနဲ့5000 2သိန်းခွဲပါ sorry 2သိန်းခွဲပါ2သိန်းခွဲပေါင်းထုံးရတာပေါင်းထုံးဒါတခြားပြပေးတာပါပြန်ပြပေးတာပါနော်ကိုးခွင်းပါကိုးခွင်းပေါင်းထုံးရပေါင်းထုံးရပါတယ်ခင်နော်တကွင်းကိုလည်းဟို2000ကျော်ကျော်ပဲရှိမယ်2000ကျော်ကျော်ပဲကြာမယ်နော်တကွင်းတကွင်းကိုပေါင်းထုံးကန်ဆယ်တွေကုန်သွားပြီလောက်ပဲနော်ဒီမှာဒီမှာရတဲ့ပစ္စည်းရှိတယ်စီးလို့ရတဲ့ပစ္စည်းနော်ဒီမှာအများကြီးလက်ပတ်ပတိတွေလည်းရှိတယ်နော်ရှောင်းပေးပါမယ်နော်ခလေးပလားလဲဒီနေ့တရား50 20ယောက်20ယောက်ဘာကွာတကွာပေါ့နော်ဝေးမှာတော့မကွာဘူးဝေးမှာမကွာဘူးဝေးမှာပတိပြေးကြရမလားအမြင်လေးပါရနော်ဒီထဲမှာအမြင်လေးအမြင်လေးပါပါရနော်အမြင်မပါရင်တော့ကောင်းကောင်းပေးပါလေအမြင်လေးပါပါဈေးကထက်ကြပါလေနော်ဈေးမပေးခင်ဈေးကြပါလေပေးရတော့ကြီးရယ်ပေးတော်တော်ကြီးရယ်ဆယ်ကလက်ကျော်နော်ရှစ်သိန်းစီမလားရှစ်သိန်းဘာလို့ဘာလို့မစီမလဲဗတိဟာကြီးတစ်ဆယ်ပေါ်မှာစီပါငါညာခုနဆိုဟိုလေးနဲ့မိတ်ဖြစ်တော့အညစ်လေးတွေပါတယ်ငါညာအတွင်းထဲမှာအဆန်လေးတွေထောက်တယ်စီမလားစီမယ်နော်စီမယ်ရှစ်သိန်းတားလေးပြောရလဲတားလေးဘယ်လိုလဲတားလေးဘယ်လိုလဲ300အိုးမာလေးဟိုမင်းမင်းလာပြီငါကမင်းတော့ဘာပဲပါတော့ဘာပဲပါလဲချစ်မထိုင်ပြီးတော့လာကြည့်ကြလားဟုတ်ပါဘူးကျွန်တော်ကကြောက်ပဲဝယ်တာကြောက်ပဲရောင်းတာလေးကိုရွှေနဲ့မလုပ်ဘူးလေးကိုရွှေနဲ့လုပ်လို့ရှိရင်အထည်ဆိုင်လေးမှာတင်ပြီးတော့ရောင်းတော့မှာမဟုတ်ဘူးကြောက်ကိုပဲတမိုးဖြတ်တာလေးကိုဟုတ်ဟုတ်ဟုတ်တိန်တုံးကပြောရဲနီနီမလားလဲ50ယောက်ကြိုက်တယ်50ယောက်ခေါင်းလေးပါတယ်ခါကြီးကလုံးလုံးမမောက်လို့ဆိုရင်မိုက်တယ်ခုနလိုမျိုးပယ်လောက်ဆိုရင်ချေပဲကာလာလာရင်ခေါင်းပါတယ်ခေါင်းပါလို့ဖြီးလိုက်မလို့ဒါကြီးမြေရဆက်ရမလား15တဲ့ဘလာမလဲတိန်တုံးကခေါ်တာကွာဟာကြာ15တဲ့16တဲ့စီးလိုက်မယ်နော်အဲမစီးရလားမဒီလိုမြေခေါင်းနေရိတ်လာဆိုတော့16တဲ့စီးပါငါညာဖို့ရပါအောင်တော့မပြေးရင်လည်းပြန်ဖြုတ်လေးပါခက်လေမရရင်ပြန်ဖြုတ်ဈေးကွက်မကောင်းတော့နောက်တစ်ခါဆိုရင်16တဲ့မပြေးတော့ဘူးဟေးကျန်ပေးကြာလာလေးပေးလို့ပြရတယ်။ဒါလေးကပြောရလဲဗျ။မင်္ဂလာပါကိုရောင်းတဲ့လေးရှိရနော်လက်ပတ်ပတိရောအပွင့်လေးရောအပုတ်ရှိရရှိရကျွန်တော်ရောင်းပေးမယ်နော်ကို။ထိုင်းပို့ပေးပါတယ်။အမေရိကန်လည်းပို့တယ်၊ဥရောပပို့တယ်၊အာရှအရှေ့တောင်အာရှလည်းပို့တယ်နော်။လေးမြန်ဆိုင်တဲ့တဲမောဆိုင်တဲ့နိုင်ငံတွေအကုန်ရပါတယ်နော်။နိုင်ငံတန်းတကဘာလုံးတော့မရဘူးပေါ့ဗျာ။ဈေးနှုန်းတော့မတူတော့ပါစနစ်ကောက်တဲ့ဈေးနှုန်းတော့မတူဘူးပေါ့နော်။ဒါလေးဘလို့လဲ။နေနေမလားလေကို20ရောက်ရမလား20ရောက်ချစ်သိဘလားမလဲ16ချစ်သိစီးပါမကွာလေဗာလေချစ်သိစီးညီမဗာလေ12လောက်ချစ်သိပြီးတော့12လောက်ဒါလေးဘလားလေတိတ်မိုက်တိတ်မိုက်တုံးတိတ်ဘလားမလဲ这一万了吗？爹爹妈妈。
对对妈妈嘞，对对妈妈嘞，爷到哪里不拉妈嘞？都对。拿包，这裤啊拿包没有？拿包了，你得捡。拿包了，我看你啊，他不也拿包了？都对。OK， 他的接着，他的包了，你妈没啊？他的不留包了？没啊了，挂了。不拉嘛了？飘了你妈飘了，他的飘了没呢？毛巾里呢？袜里呢？他等我的飘了没呢？哪里接着？倒闭倒闭不倒闭？为什么是咱妈没被闹过耶？哪里不闹嘞？为什么咱妈没被闹？哪里不闹嘞？美女？哪里？不是要？没了不？发了嘞？被热成啥了？哦妈嘞！你也办嘞，你妈也，你们办嘞不？你也办呢？你妈来的嘛？是的，你妈多了不？不会带多的呢？结果白妈多带两个人来多了，结果没搞一下你妈的，白妈带他了，这三个没有了，啊？家里没了，兄弟不也家里没了？好。OK， 我要到四幺米了呢。四幺米嘛嘞，这个。好嘞，接住啊。大爷，不留俺那边。他哪嘞？长安了，我是在那个对面家呀，等于长安呀。叫他修的，不？叫他修了不？那一家来修的，哪来修的？背到几那边呢？谁的幺幺的不？但男的样我也他样，被鸡鸡摘点鬼的，四岁里边皮皮。他在铺腿嘛呗，摘摘不呢？那铺嘛呗，摘摘哎，你说的，叫我都鸡的，叫我两两岁了，那嘛那嘛他不鸡的呢？他玩意儿知道，鬼抓的，他那嘛骗嘛嘞？他那嘛骗嘛嘞？谢了嘛呢？那天挂了个，记住吧。买给呀，买给呀，买买嘞，买给。哦，累了那是累，咋的？哦，那给些伢子那样的就的，没样的有呢？养老，养老。看到了。OK 吧，路上有多的，我有跟被他了，没得没得管的，姑的你妈逼妈 ，OK OK 吧，没得保护费。我不理会，新年呀，那给我新年水了就拿来逼吧嘞，过新年也没回来，他靠外逼嘛，拿得靠，他靠外干啥？拿得靠嘞，他过外逼嘛干啥？老在路边来吸毒的呢。我在路边干啥？哦，好的，不需要顾的嘛，就那直接叫回来逼，单言单金的嘛喏。曼德里大爷叫谁哟？你妈那个嘛，集中水果批的曼德里没有的，你妈大爷过呀，都没有过啥那天的，大爷也得叫的哟。他把就那为了叫，就那谁领过的，谁领俺当娘的，我有的邮票，不都干啥了的？小娃给我看啥子来的？不对，哦，不对，说那叫谁买的不？你妈一天的干啥了？过一把水嘛，标了把路那个水了，没摘路水就标了，那哈，摘路我有的嘛，没摘路干啥？都伢路旁边说我有的话就说。哦，都还有多少？都养完了，刚刚都养完了，宝贝。都也好嘛，有没路的免息？有没嘛？没摘路子嘛？刚才路多还路着，都话不？奶奶，路还对，那些皮的不？哪里路就不路？就那都话嘞，家的话不？我有根白带，路话那边。我不会那边买水果呀？就那来边的困难些点呢？就那来谁呢？他们得给我慢慢干干的多没？慢慢干干路就走走的，慢干路了没就走过，莫回来慢慢屁股给咱们洗，哪里有多嘛？好了，今朝罗不然那的苦都没有，今朝罗嘛，哦，一堆的苦，过夜，的工的看，过夜那没有面点不留的，你滚了。哎，刚才老奶奶为我们背面水，谁干嘛干啥干嘛干嘛？老弟兄弟嘛，我困难我对了，刚才我今朝哪个嘛干，小姑困难困难，点养你了，干啥的不呢？
ဒီကနေ့ကျွန်တော်တို့ရဲ့အလုပ်ဖိနေလို့ပတ်စံနေအောင်လို့ဒါပြီးတော့ပြတ်တာတဲ့ဖွဲ့သားညီကိုတွေနိုင်ပေါင်းများစွာ